2003ခုနှစ်တာယာတဲ့နေလေးတစ်နေ့မှာဟာဝိုင်အီကျွန်းမှာရှိတဲ့ကမ်းခြေတစ်ခုမှာအသက်73နှစ်အရွယ်ကောင်မလေးတယောက်ရေလွာလျှော့စီးလေ့ကျင့်နေပါတယ်။အဲ့ဒီအချိန်မှာကမ္ဘာပေါ်မှာရှိတဲ့လူဦးရေ70သန်းခွဲမှာတယောက်တောင်ကြုံတွေ့ရခဲ့တဲ့အဖြစ်ပြက်ဆိုးကြီးတစ်ခုနဲ့ကြုံတွေ့ခဲ့ပါတယ်။ကျွန်တော်တို့ကိုညံလဲအောင်မှာ Future Coach and Trainer တယောက်ဖြစ်ပါတယ်။အဲ့ဒီဖြစ်ရဆိုးကြီးကဘာလဲဆိုတော့သူရေလွာလျှော့စီးနေတုန်းက14ပေလောက်ရှိတဲ့ကြာငမန်းကြီးတကောင်ကသူ့ကိုဝင်ကြိုက်လိုက်ပါတယ်သူ့ကိုဝင်ကြိုက်လိုက်တဲ့အချိန်မှာသူဟာအဲ့ဒီနေရာမှာဒရီလစ်မျောသွားခဲ့ပါတယ်အဲ့ဒီအကြောင်းကိုလူတွေကြားတဲ့အခါမှာတော့လူတွေဟာငမန်းကြီးကိုမောင်းထုတ်လိုက်ကြပြီးတော့မှဒီကောင်မလေးကိုဆေးရုံကိုပို့လိုက်ပါတယ်ကောင်မလေးဟာဆေးရုံကိုရောက်တဲ့အချိန်မှာတော့ဒရီလစ်နေပါပြီသူဒရီပြန်ရလာတဲ့အခါမှာတော့ဝမ်းနည်းစရာအကြီးကျယ်ကောင်းတာကသူ့ရဲ့ဘယ်ဘက်လက်တစ်ဖက်ဟာဆုံးရှုံးလိုက်ရပါဘလောက်ပြောင်ဘယ်ဘက်ဟာဆုံးရှုံးသွားတယ်ဆိုတော့ငမန်းပြူကြီးကြိုက်တဲ့အတွက်ပခုံးနှမ်းထီအောင်ကိုပြတ်သွားပါတယ်အဲဒီလိုလက်ပြတ်သွားတဲ့အခါမှာတော့သူဟာအယမ်းကိုကြေကွဲခဲ့ရပါတယ်သူဟာအယမ်းကိုခံစားခဲ့ရပါတယ်သူ့ဘဝပြတ်သွားပြီလို့ခံစားခဲ့ရပါတယ်ဘာကြောင့်လဲဆိုတော့သူဟာရေလွာလျှော့စီးတဲ့ professional တယောက်ဖြစ်တဲ့အတွက်ဖြစ်ပါတယ်သူဟာ2003ခုနှစ်မှာလေးကျင်နေပြီးတော့2004ခုနှစ်မှာကမ္ဘာအဆင့်မီChampionship တစ်ခုကိုပြိုင်ပွဲကိုဝင်ရမယ့်အတွက်လေ့ကျင့်နေတာဖြစ်ပါတယ်။အဲဒီ2004ခုနှစ်ပြိုင်ပွဲဟာလည်းအယမ်းကိုနီးကပ်နေပြီဖြစ်ပါတယ်။သူဟာတသက်လုံးရေလွာရှော့စီချန်ပီယံမဖြစ်တော့ဘူးလို့သူ့ကိုယ်သူဆုံးဖြတ်ချက်တောင်ချမိပါတယ်။အဲလိုနဲ့သူဟာ26ရက်တိတိဆေးရုံမှာနေခဲ့ရပါတယ်။သူရဲ့ခန္ဓာကိုယ်နာကျင်မှုတွေစိတ်ပိုင်းဆိုင်ရာနာကျင်မှုတွေကိုလည်းရက်ပေါင်းများစွာအလိုအလဲခံခဲ့ရပါတယ်။သူဟာအိမ်ကိုပြန်ရောက်လာတဲ့အချိန်မှာတော့သူငမန်းကြိုက်ခံရတဲ့နေ့တုန်းကသူတုံးပြူခဲ့တဲ့ရေလွာချောစီးတဲ့ဘုတ်ကိုတွေ့ပါတယ်။အဲ့ဒီဘုတ်မှာလည်းတချမ်းဟာပဲ့နေပါတယ်။သူဟာအဲ့ဒီဘုတ်ကိုကြည့်ပြီးတော့သုံးဖြတ်ချက်ချလိုက်ပါတယ်။အဲ့ဒီသုံးဖြတ်ချက်ကပါလဲဆိုတော့2004ခုနှစ်ချန်ပီယံရှစ်ပြိုင်ပွဲမှာငါပထမရရမယ်ဆိုတဲ့သုံးဖြတ်ချက်ဖြစ်ပါတယ်။အဲ့ဒီသုံးဖြတ်ချက်ချပြီးတော့မှသူဟာအဲ့ဒီဘုတ်ကိုကင်ပြီးတော့မှပင်လယ်ကမ်းခြေဘက်ကိုထွက်သွားခဲ့တယ်။အဲ့ဒီချိန်မှာလူပေါင်းများစွာဟာသူ့ကိုဝမ်းကြည့်နေပါတယ်။သူ့ကိုတနာတဲ့မျက်လုံးနဲ့ကိုချင်းစာတဲ့မျက်လုံးနဲ့သူ့ကိုမဖြစ်နိုင်တော့ပါဘူးလက်လျှော့လိုက်ပါဆိုတော့ဒိဗေပါတဲ့မျက်လုံးနဲ့သူ့ကိုဝိုင်းကြည့်နေပါတယ်သူဟာလည်းလူတိုင်းကိုလိုက်ကြည့်နေပါတယ်အဲ့ဒီမျိုးဟာအရန်သေးတဲ့မျိုးဖြစ်တဲ့အတွက်ဒီကောင်မလေးငမန်းကြိုက်ခံရတယ်ဆိုတာကတမျိုးလုံးသိပြီးသားဖြစ်ပါတယ်သူ့ကိုလည်းလူတိုင်းကမှတ်မိပါတယ်ဒါပေမဲ့သူဟာအရှုံးမပေးပါဘူးသူ့ရဲ့ဘုတ်ကိုရဲချပြီးတော့သူစပြီးတော့ရေလွာချောစီလှုပ်ကြည့်ပါတယ်ရေလွာချောစီလှုပ်တာဟာခြေတော့ကိုအားကိုးရတယ်လို့ဆိုပေမဲ့လက်နှစ်ဖက်ကလည်း balance ကြအောင်လုပ်ရပါတယ်အဲ့ဒီအချိန်မှာသူကလုံးဝမလုံနိုင်ခဲ့ပါဘူး။ညက်ရည်တွေကျပြီးတော့ငါဖြစ်နိုင်မှမလားလို့ထပ်ပြီးတော့တွေးမိပါတယ်။ဒါပေမဲ့သူ့စိတ်ထဲမှာပေါ်လာတာတစ်ခုစီ2004ခုနှစ်ချန်ပီယံရှစ်ပြိုင်ပွဲမှာငါဟာ first prize ပထမဆုရရမယ်ဆိုတဲ့စိတ်ဓာတ်နဲ့သူလှုပ်ကြည့်ပါတယ်။သူကလက်တစ်ဖက်မပါတဲ့အတွက်သူဟာညာဘက်ကိုပဲအားပြော့မှဖြစ်တဲ့အတွက်ညာဘက်ကိုအားပြော့ပြီးတော့သူစူးစမ်းပါတယ်။သူနေပေါင်းများစွာရက်ပေါင်းများစွာလပေါင်းများစွာစူးစမ်းလိုက်တဲ့အခါမှာတော့2004ခုနှစ်ချန်ပီယံရှစ်ပြိုင်ပွဲကြီးမှာသူဟာပထမဆုရရှိခဲ့ပါတယ်။ရွှေတစိမ့်ဆုကိုရရှိခဲ့ပါတယ်။အခုပြောပြနေတဲ့ကောင်မလေးရဲ့နာမည်ကတော့ Bethany Hamilton လို့ခေါ်ပါတယ်။အသက်30အရွယ်ရှိပြီဖြစ်တဲ့ American Professional Surfer လို့ခေါ်တဲ့ရေလွာလျှော့စီးပညာရှင်တစ်ယောက်ဖြစ်ပါတယ်။သူ့ကို1990မှာမွေးဖွားခဲ့ပြီးတော့သူဟာအခုချိန်မှာအသက်30အရွယ်ရှိပြီးတော့ Hawaii ကျွန်းမှာနေပါတယ်။အခုချိန်တည်းအောင်သူဟာရေလွာချောစီချန်ပီယံတယောက်ဖြစ်ပါတယ်စုတစိမ့်ပေါင်းများစွာရရှိခဲ့ပြီးပြီဖြစ်ပါတယ်သူဟာလက်တစ်ဖက်ပြတ်ပြီးတဲ့နောက်ပိုင်းမှာကမ္ဘာအဆင့်ပွဲတွေမှာသူဟာပထမစုပေါင်းများစွာကိုရရှိခဲ့ပါတယ်ဒါဟာအရန်ထူးခြားတဲ့ဖြစ်စဉ်တစ်ခုဖြစ်ပါတယ်လက်နှစ်ဖက်ရှိတုန်းကတောင်မှပထမစုရဖို့မလွယ်ခဲ့တာလက်တစ်ဖက်တည်းရှိတဲ့အချိန်မှာပထမစုကိုအကြိမ်ကြိမ်အခါခါရရှိခဲ့တယ်ဆိုတာကသူ့ရဲ့စိတ်ဓာတ်ပြတ်သားမှုသူ့ရဲ့ကြိုးစားမှုသူ့ရဲ့ဇွဲလုံလဝရိယကြောင့်ဖြစ်ပါတယ်သူ73နှစ်အရွယ်တုန်းကလက်ပြတ်ခဲ့ပြီးတော့မှစိတ်သက်ကြနေတဲ့အချိန်မှာသူဟာစကားတခုပြောမိပါတယ်အဲ့ဒီစကားတခုကဘာလဲဆိုတော့ကျမဘဝမှာအကြီးမားဆုံးဆုံးရှုံးမှုကြီးတစ်ခုရှိခဲ့ပြီအဲ့ဒီအကြီးမားဆုံးဆုံးရှုံးမှုတွေကနေပြီးတော့မှအကြီးမားဆုံးအောင်မြင်မှုတစ်ခုရအောင်လုပ်မယ်ဆိုပြီးတော့ကြွေးကြော်ခဲ့ပါသေးတယ်အဲ့ဒီအချိန်မှာအမေရိကန်ပြည်ထောင်စုမှာရှိတဲ့လူငယ်တော်တော်များများကသူ့စီကိုစာတွေအားပေးတဲ့စာတွေပို့ကြပါဒီအချိန်မှာတော့သူဟာ professional ရေလွာလျှော့စီးတဲ့ပညာရှင်တစ်ယောက်ဖြစ်နေပါဘူး။သူ့အကြောင်းကိုလည်း2000ခုနှစ်မှာ Soul Surfer ဆိုတဲ့ရုပ်ရှင်ဇာတ်ကားတစ်ခုရိုက်ခဲ့ပါဘူး။2019ခုနှစ်မှာလည်း Unstoppable ဆိုတဲ့ရတန်းလို့မရသောငါဆိုတဲ့ရုပ်ရှင်ကားကိုလည်းရိုက်ခဲ့ပါဘူး။
နောက်ပြီးတော့သူဟာရောင်းအားအကောင်းဆုံးစာရေးဆရာမတယောက်လည်းဖြစ်ပါတယ်။စာအုပ်ပေါင်းများစွာရေးခဲ့ပါတယ်။2018ခုနှစ်မှာတော့ Unstoppable Me ရက်တန်လို့မရတဲ့ငါဆိုတဲ့စာအုပ်ကိုရေးပါတယ်။လူတန်းပေါင်းများစွာသူ့ရဲ့အကြောင်းကိုဖတ်ကြပါတယ်။ပြီးတော့2019ခုနှစ်မှာခုနကပြောခဲ့သလိုပဲရုပ်ရှင်ဇာတ်ကားကိုလည်းရိုက်ခဲ့ပါတယ်။အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ကိုဘာပြောချင်တာလဲဆိုတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ရဲ့ဘေးမှာကိုယ့်ကိုကြိုက်မဲ့ငမန်းကြီးတွေလည်းမရှိပါဘူး။နောက်ပြီးတော့သူ့လိုမျိုးလက်တစ်ဖက်မရှိတော့တဲ့လူတယောက်လည်းမဟုတ်ပါဘူး။လူငယ်မှာအကုန်လုံးပြည့်စုံပါတယ်။လူငယ်မှာအကုန်လုံးလိုချင်တာတွေရှိပါတယ်။အဲ့တော့လုံးဝစိတ်ထမကြပါနဲ့။လုံးဝအလျှော့ပေးဖို့မစင်စားပါနဲ့။ကိုယ်မှာရှိတဲ့အရင်းအမြစ်တွေကိုအတုံးချပြီးတော့ကိုယ့်ဘဝကိုတလှမ်းတက်အောင်တင်ပြရရောက်သွားအောင်ကြိုးစားပါ။စင်ကြင်နေပေးမနေပါနဲ့။ complain တွေတက်မနေပါနဲ့။ထပ်ပြောပြောချင်တာကဒီ Bethany Hamilton ဆိုတဲ့ကောင်မလေးဟာဘာကြောင့်မလို့လက်တစ်ဖက်မရှိတော့ဘဲနဲ့စူးရစိတ်ပေါင်းများစွာရခဲ့တဲ့အကောင်းဆုံးစာရေးဆရာမတစ်ယောက်ဖြစ်လာခဲ့တယ်။သူ့အကြောင်းတွေကိုရုပ်ရှင်တွေထဲမှာတောင်မှရိုက်ကူးရတယ်ဆိုတာအကြောင်းချက်တစ်ခုတည်းကြောင့်ပဲဖြစ်ပါတယ်။အဲ့ဒီအကြောင်းချက်တစ်ခုကပါလဲဆိုတော့ determination လို့ခေါ်ပါတယ်။စိတ်ဓာတ်ပြတ်သားမှုဆိုတဲ့အကြောင်းအရာတစ်ခုကြောင့်ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဘဝတွေမှာလည်းကိုဟာစိတ်ဓာတ်ပြတ်သားတဲ့လူတယောက်ဖြစ်လာအောင်ဘာတွေလုပ်လို့ရမလဲဆိုတော့ကျွန်တော်ပြောသွားချင်ပါတယ်။စိတ်ဓာတ်ပြတ်သားတဲ့လူတယောက်ဖြစ်လာဖို့ဆိုလို့ရှိရင်ပထမအဦးဆုံးနံပါတ်1တစ်ချက်အနေနဲ့ကိုဘဝမှာ goal လို့ခေါ်တဲ့ပန်းနိုင်တစ်ခုရှိဖို့လိုပါတယ်။အကဲဒီဗီဒီယိုကြည့်နေတဲ့လူငယ်မှာသာပန်းနိုင်မရှိဘူးဆိုလို့ရှိရင်အခုချက်ချင်းပန်းနိုင်ချမှတ်ပါ။ပန်းနိုင်ချမှတ်ပြီးလို့ရှိရင်ကိုယ့်ရဲ့အားတာချက်တွေကိုအသုံးချပြီးတော့အဲ့ဒီပန်းနိုင်ကိုရောက်အောင်တော့ပါကိုရဲ့အားနဲ့ချက်တွေကိုအသုံးချပါနဲ့အားနဲ့ချက်တွေကမေးလိုက်ပါအားသာချက်တွေကိုအသုံးချပြီးတော့ပန်းနိုင်ကိုရောက်အောင်သွားပါနံပါတ်3တစ်ချက်တန်ဒိဋ္ဌာအပြည့်အဝချမှတ်ထားပါဒီပန်းနိုင်ကိုငါရောက်အောင်သွားမယ်ဆိုတဲ့တန်ဒိဋ္ဌာအပြည့်ချထားပါနံပါတ်4တစ်ချက် personal value လို့ခေါ်တဲ့ကိုရဲ့တန်ဖိုးတကိုယ်ရဲ့တန်ဖိုးရှိအောင်အမြဲတမ်းစူးစမ်းနေပါတန်ဖိုးမဲ့တဲ့လူတယောက်အဖြစ်လက်မခံပါနဲ့အဲ့ဒီ4ချက်ကိုသာလုပ်မယ်ဆိုလို့ရှိရင်ကိုဒီစိတ်ဓာတ်ပြတ်သားတဲ့လူတယောက်ဖြစ်ပါလိမ့်မယ်ဒီဗီဒီယိုတွေကနေပြီးတော့လူငယ်တို့အကျိုးတစ်စုံတရာရတယ်ဆိုလို့ရှိရင် comment မှာ yes လို့ရေးပေးပါဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ